ီပတ်ရောက်ရွှေပြောင်းလုံသားတွေအနေနဲ့အကြမ်းဖက်စစ်ကောင်စီကလစာဝင်ငွေအပေါ်အခွန်ကောက်ခံနေတဲ့ကိစ္စကိုအပြင်းအထန်ကန့်ကွက်ကြဖို့အတွက်ပြည်တွင်းပြည်ပအဖွဲ့အစည်း16ဖွဲ့ကစုပေါင်းပြီးတော့တောင်းဆိုလိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာအကြမ်းဖက်စစ်အုပ်စုရဲ့သွေးစွန်းငွေတွေကိုဖြစ်ပေါ်လာစေမဲ့အခွန်ပေးဆောင်မှုတွေအပေါ်ကန့်ကွက်တာတွေကိုထုတ်ဖော်ပြသဖို့အတွက်တောင်းဆိုထားတာပါ။အကြမ်းဖက်စစ်ကောင်စီကပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလကစတင်ပြီးတော့ပြည်ပရောက်မြန်မာလူသားတွေရဲ့လစာဝင်ငွေတွေကနေပြီးတော့အခွန်ကောက်ခံမှုတွေလှုပ်ဆောင်နေတာပါ။အကြမ်းဖက်စစ်ကောင်စီရဲ့လက်ဝေခံတန်ယုံတွေကပြည်ပရောက်မြန်မာလူသားတွေတန်ယုံမှာပတ်စပို့တက်တန်းတိုးချိန်မှာအခုလိုမျိုးအခွန်ကိုအဓမ္မတောင်းယူနေတာပါ။ပြည်တွင်းပြည်ပအဖွဲ့အစည်း16ဖွဲ့ကတော့အဲ့ဒီပေးဆောင်ရတဲ့အခွန်ငွေတွေကပြည်သူတွေကိုတက်ဖြတ်တဲ့အထောက်ပံ့ဖြစ်လာနိုင်တာကြောင့်ဒီလမ်းပေါင်းဆောင်အသုံးပြုပြီးပူးပေါင်းပါဝင်ပေးချဖို့အတွက်တောင်းဆိုထားပါတယ်။ပြည်တွင်းပြည်ပအဖွဲ့အစည်း16ဖွဲ့ထဲမှာ BESYA သွေးစွန်းငွေ CRPH Support Group နော်ဝေးအစရှိတဲ့အဖွဲ့အစည်းတွေပါဝင်တာတွေ့ရပါတယ်။ထိုင်းနိုင်ငံဘန်ကောက်မှာတော့အကြမ်းဖက်စစ်ကောင်စီရဲ့အဓမ္မဝင်ငွေခွန်ကောက်ခံနေတဲ့အပေါ်ဆန္ဒပြကန့်ကွက်မှုတွေပြုလုပ်ထားပါတယ်။